ဆာလံချံကံကြီးတရား27အငယ်1မှ4ငါကိုမဆာချင်းအကြောင်းဒီပေါ်ထွက်ရသောတောင်ရိုးတို့ငါမျှော်ကြည့်ကောင်းကင်နှင့်မြေကြီးကိုဖန်ဆင်းတော်မူသောသာရဖျားထံတော်မှငါကိုမဆာချင်းအကြောင်းဒီပေါ်ထွက်ရ၏တင်းချေကိုချော်စီခြင်းဟံအခွင့်ပေးတော်မမူတင့်ကိုစောင့်တော်သူသည်အိတ်တော်မမူအကယ်စင်စစ်ဤဒေလံအမျိုးကိုစောင့်တော်သူသည်ငိုင်မြီးအိပ်ပျော်ခြင်းရှိတော်မမူအငယ်9မှ10ဒါဝရဖျားသည်တင့်ကိုစောင့်တော်မူ၏ဒါဝရဖျားသည်တင်ဤလက်ရဘဲ၌ရှိသောတင်ခိုလုံရာအရေးဖြစ်တော်မူ၏နေ့အချိန်၌နေအားဖြင့်၎င်းညအချိန်၌လမ်းအားဖြင့်၎င်းအထီးအခိုက်မရှိရာဒါဝရဖျားသည်မကောင်းသောအမှုအရာအလုံးစုံတို့ကိုကွဲကား၍တင်းအသက်ကိုစောင့်တော်မူလိမ့်မည်။ဒါဝရဖျားသည်တင်းဤထွက်ခြင်းနှင့်ဝင်ခြင်းတို့ကိုယခုမှစ၍အစင်မပြတ်စောင့်တော်မူလိမ့်မည်။